အဲ့တော့ဘယ်မင်္ဂလာပါအခုလောက်ပြန်မှာအကြောင်းလေးလေးရအိဇဲထဲမှာဖစ်တာတုံးတဲ့နေလေးတွေကိုညှောက်ယူသွားမှာဖြစ်ပါတယ်အဲ့တော့ဘေးစစ်အိဇဲနေနဲ့လဲအိဇဲသမားတွေအတိအမှာလဲအဲ့တော့ဘေးစစ်အိဇဲသမားတွေတချို့တွေဆိုရင်မသိဘူးပေါ့နော်အဖိုင်းအိဇဲတာတက်သွားတယ်အဖိုင်းအိဇဲကြတော့လည်းမသိကြတော့ဒါလေးကလုပ်ငန်းဝင်ကြရင်ဖစ်တာလေးကိုတုံးမယ်ဆိုရင်ကိုလိုတာလေးတွေကိုစစ်ထုတ်က
နေပြီးတော့ကျွန်တော်အဲ့ဒီကနန်းတွေကိုငယ်စဉ်ကြီးလိုက်စီလိုက်မယ်အဲဆိုစမောတူလက်ကိုနှိပ်တယ်ဒါဆိုအိစဲတဲ့အတိုင်းဒီအင်ခန်းတဲ့အတိုင်းပေါ့နော်စမောတူလက်စီလိုက်တဲ့နော်ကြီးစင်ငယ်လိုက်စီလိုက်တဲ့အတွက်အကြီးဆုံးကပဲရောက်လာတယ်အပေါ်ဆုံးရောက်သွားတယ်အဲတော့လားတွေကတော့အစင်လိုက်ဟုတ်လေးလားဆိုမဟုတ်တော့အဲ့မှာမကွာဒီလားတွေကိုအစင်လိုက်ပြန်လို့ကျင်းနေဆိုရင်မန္တလေးရဲ့ဖစ်တာကိုနှိပ်ပြီးတော့အေးတူဆက်အမောဆက်တယ်ကျွန်တော်ဒီညလေးတွေကကိုလိုချင်တဲ့အချက်ကိုပဲရွေးကြည့်လိုက်ရတယ်နော်ဒီညလေးကျွန်တော်နောက်ကိုတိုင်းလေးအချိန်လေးတစ်ခုပြန်ထားလိုက်ထားပြီးသွားပြီဆိုရင်ဒီအပိုင်းလေးပဲပေါ့ကျွန်တော်ကိုစင်ရတာတွေမရှိဘူးဆိုတော့နော်လုပ်ပြီးသားအဲ့ဒီအနေအထားဆက်လက်ပြီးတော့ဖြည့်ချင် clear context မရရင်တိဟုတ်ကဲ့အဲ့ဒါမရှိတော့ဒီညလေးကိုဆက်လက်မယ်အိတ်ဖစ်တာကိုတော့ဒီလိုလေးပဲနှိပ်ရအောင်နော်ဒီတုံးကိုတော့တော့ကိုဆက်လက်မယ်ခက်တာကိုနှိပ်ပါဟုတ်ပြီဒီမှာ test stamp ကိုတက်တန်ဘူးတွေကအကုန်မကြည့်ချင်ဆက်လက်အောင်ထုတ်လိုက်851ပဲတည်ချင်တယ်မဟုတ်851ပဲအဲဒီလိုပြောတာအခုဘယ်တော့851ရှိတာဒီဟောင်း430တည်ချင်တယ်ဟမ်1410အိဘရဲလာတာအခုပြန်ပေါ်ချင်တယ်လားလည်းလည်းဆက်လုပ်ရအောင်ဖြောက်ခဲ့တဲ့နေရာတက်ကနေဖြောက်ခဲ့တာဆလောပြန်ပေးမယ်โอเคအဲ့တော့ဒီဖစ်တာလေးတွေကအခုလိုမျိုးအသုံးဝင်ပါတယ်နော်အဲဆင်းရင်းမှာကိုကြည့်ကျင်တဲ့အချက်ကိုရွေးထုတ်ကြည့်လို့ရတယ်ကိုကြည့်ကျင်တဲ့ဆင်းတစ်ခုပဲပေါ်လို့ရတယ်လားဒီထဲမှာဆိုရင်လည်းဆလောဖြုတ်လိုက်တယ်ကြည့်ကျင်တာအေနော်ဇန်နဝါရီလပဲကြည့်ကျင်တယ်ဒါဆိုအေဘရဲဖြုတ်လိုက်ပြန်နေဇန်နဝါရီ JAN လိုက်ရှာအဲ့ဇန်နဝါရီပေါ်ပါတယ်ဟုတ်ပြီနော်ဒုတိယပါပေါ်ချင်တာလည်းဆိုတော့ဇန်နဝါရီပြီးတော့ဖေဖော်ဝါရီဟုတ်ဖေဖော်ဝါရီဇန်နဝါရီနဲ့ဖေဖော်ဝါရီမှာဇန်နဝါရီကိုအရင်ပေါ်ချင်တယ်အဲ့လိုနေရအောင်အတူစိုက်ပြစီရစတူရေးစီရအဲ့ဒါဇန်နဝါရီဖေဖော်ဝါရီနော်ဖေဖော်ဝါရီပြီးတော့မတ်ရှ်လောက်ကိုချလိုက်မတ်ရှ်ပေါ်လာတယ်မတ်ရှ်ပြီးတော့ဧပြီအဲ့ဒူဇယ်လေးကိုထားရတယ်ဒီဧပြီအနီးမှာလာပေါ်သွားတာဟုတ်ကဲ့တော့ဒါဖစ်တာရဲ့သုံးပုံတုံးလေးလေးအချက်တွေအများကြီးတွေကကိုကြည့်နေတဲ့အချက်ကိုပဲတည်ချင်ဆက်လက်အော်ကိုဖြုတ်မယ်ကြည့်မယ်အချက်ကိုအမှန်ကြီးထည့်မယ် OK နဲ့ထွက်မယ်ကြည့်မယ်အချက်တစ်ချက်ဆိုတဲ့ခုပေါ့နှစ်ခုဆိုလည်းနှစ်ချက်ဆိုလည်းနှစ်ခုအမှန်ကြီးချစ် OK နဲ့ထွက်စာသားတွေဆိုရင်ဒီကြည့်မယ်ကော်လမ်တွေဟာတွေစာသားတွေဆိုရင်အဲ့ဒူဇယ်သုံးပုံဇက်တွေစီလို့ရတယ်ကြည့်မယ်ကော်လမ်တွေဟာတွေကဏ္ဍတွေဆိုရင်အဲ့ဒီကဏ္ဍတွေကိုငယ်စဉ်ကြည့်လိုက်သုံးပုံကြီးစဉ်ငယ်လိုက်စီလို့ရတယ်ဟုတ်ပါပြီဒါကတော့ easy ထဲမှာရှိတဲ့ဒီ fitter များလေးကိုအသုံးပြုတဲ့နေနေကိုမျှဝေပေးတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ် fitter ပြန်ဖြောက်တဲ့နေရာတွေကနေဖြောက်တယ်နော်